ခရိယံဘာသာမှာရှိတဲ့ပညတ်တော်10ပါးနဲ့ဗုဒ္ဓဘာသာမှာရှိတဲ့5ပါးသီလဒီနှစ်ခုရဲ့ရည်ရွယ်ချက်ကိုဦးဇင်းပြန်လည်သုံးသပ်ပြီးတော့မှမျှဝေပေးခြင်းပါတယ်ဦးဇင်းကွန်မန့်တွေဖတ်လိုက်တဲ့အခါပညတ်တော်10ပါးဆိုတာကိုတွေ့ရတော့ဦးဇင်းစိတ်ဝင်စားတာနဲ့ line ပေါ်မှာရှာပြီးတော့ဖတ်ကြည့်တယ်ဖတ်ကြည့်တဲ့အခါပညတ်တော်10ပါးကိုဖတ်ရင်းနဲ့ဦးဇင်းအတွေး2မျိုးဝင်လာပါတယ်ပထမတစ်မျိုးကကြတော့ပညတ်တော်10ပါးထဲမှာရှိတဲ့အချက်လက်တွေဟာငါတို့ဗုဒ္ဓဘာသာမှာရှိတဲ့5ပါးသီလနဲ့ခက်ဆင်ဆင်တူနေပါသလားလို့ဒီလိုမျိုးလေးတွေးမိတယ်နောက်ဒုတိယတစ်ချက်ကကြတော့ခရိယံဘာသာဆိုတာဗုဒ္ဓဘာသာပေါ်ထွန်းပြီးမှနှစ်ပေါင်း600ကျော်လောက်မှပေါ်ထွန်းလာတဲ့ဘာသာတစ်ခုလို့ဒီလိုမျိုးလေးဦးဇင်းတွေးမိတယ်အဲ့တော့ဦးဇင်းတို့ဗုဒ္ဓဘာသာဟာခရိယံဘာသာတဲ့နှစ်ပေါင်း600ကျော်စောပြီးတော့မှပေါ်ထွန်းတဲ့ဘာသာလို့ဒီလိုမျိုးလေးတွေးမိတဲ့အခါဦးဇင်းကဒါလေးကိုနည်းပြန်လည်မျှဝေချင်တာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုရဲ့ရည်ရွယ်ချက်ကိုမပြောပြမီမသုံးသပ်ပြမီဦးဇင်းစကားပလင်ခံခြင်းပါတယ်ဒီဗီဒီယိုကိုဖန်တီးခြင်းဒီတခြားသောဘာသာဝင်တွေကိုတိုက်ခိုက်လိုခြင်းစော်ကားလိုခြင်းပုတ်ခတ်လိုခြင်းမကောင်းသောစိတ်စေတနာနဲ့ပြုလုပ်ခြင်းမဟုတ်ပါဘူးဘာသာတစ်ခုကိုတည်ထောင်ကြတဲ့ပုဂ္ဂိုလ်တိုင်းဟာကောင်းမြတ်တဲ့စိတ်စေတနာမေတ္တာတရားတွေအပြည့်နဲ့လောကကောင်းကျိုးကိုအများကောင်းကျိုးကိုတည်ပိုးရင်းဖြစ်တည်ထောင်ကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အဲ့ဒီပုဂ္ဂိုလ်တွေရဲ့လက်အောက်မှာကျင့်သုံးနေထိုင်ကြတဲ့ဘာသာဝင်ကောင်းအားလုံးဟာလည်းပဲနွေနွေထွေးထွေးနဲ့မေတ္တာတရားရှေ့ထားလို့ဆွေးနွေးကအတိတရားတိုးပွားစေခြင်းအကြောင်းကဦးဇင်းဒီဗီဒီယိုဖိုင်ကိုဖန်တီးရခြင်းဖြစ်တယ်ဆိုတာကိုဦးဇင်းကပြောလိုပါတယ်နော်အဲ့တော့ပညတ်တော်10ပါးထဲမှာရှိတဲ့နံပါတ်1ငါမတပါအခြားသောဘုရားတွေကိုမကိုးကွယ်နေတဲ့ဦးဇင်းတော်ဗုဒ္ဓရှင်တော်မြတ်စွာဘုရားကကြတော့ဗုဒ္ဓဘာသာဝါဒတွေကိုဝင်လာကြတော့မယ်ဘာသာခြားတွေဆိုလို့ရှိရင်ပြောလို့ရှိတဲ့စကားလေးငါဘုရားကိုယုံကြည်ကိုးကွယ်ခြင်းထက်ငါဟောခဲ့တဲ့တရားဒေသနာတော်တွေကိုကိုယ်တိုင်ကိုယ်ကြလေ့လာတည်တည်ကြကြလေ့လာလို့သိရှိပြီးတော့မှကိုယ်တိုင်ဝေဖန်ပိုင်းခြားဆုံးဖြတ်ပြီးတော့မှဝင်လို့ဒီလိုသဘောမျိုးလေးမြတ်စွာဘုရားကပြောလို့ရှိတယ်ဒါကိုဘယ်မှာသွားကြည့်မလဲဆိုရင် line ပေါ်မှာကာလာမတို့အနှစ်ချုပ်ဆိုပြီးတော့မှရှာပါအများကြီးတွေ့ရပါလိမ့်မယ်မြတ်စွာဘုရားကဘာသာခြားတွေဖြစ်တဲ့ကာလာမမင်းသားတွေကိုဟောခဲ့တဲ့တရားဒေသနာတော်လေးပေါ့အဲ့ဒီမှာအချက်10ချက်ရှိတယ်ဘာသာတစ်ခုကိုအယူဝါဒတစ်ခုကိုကိုယ်မှာအားကိုအားထိုက်ဖြစ်စေမဲ့ဘာသာတစ်ခုကိုယုံကြည်ကိုးကွယ်တော့မယ်ရှာကြံတော့မယ်ဆိုလို့ရှိရင်ဒီအချက်10ချက်နဲ့ဝေဖန်ပိုင်းခြားဆုံးဖြတ်ပြီးတော့မှဝင်စေဖို့ကာလာမမင်းသားတွေကိုမြတ်စွာဘုရားဟောခဲ့တဲ့အချက်10ချက်ပေါ့နော်အဲ့ဒါရှာကြည့်ပြီးတော့မှကိုယ်တိုင်ကိုယ်ကြလေ့လာလို့ရပါတယ်အဲ့တော့နောက်ဗီဒီယိုဖိုင်လေးကိုဦးဇင်းတို့ဆက်ကြည့်ကြရအောင်နော်